Sorry ကိုတော်ပြီးမအော်နိုင်အောင်တီးပေးလိုက်တဲ့စပိန်အားလုံးပဲမင်္ဂလာပါစပိန်သင်းကတော့အဖွင့်ပွဲမှာသူတို့ကြောင့်အပေါင်ဆိုင်ရောက်ထားရတဲ့ပစ္စည်းလေးတွေကိုပြန်ရွေးပေးသွားခဲ့ပြီဖြစ်ပါတယ်။အစုဒုတိယပွဲစဉ်မှာစပိန်သင်းကအကောင်းဆုံးပုံစံနဲ့ပြန်လာနိုင်ခဲ့ပြီးတော့ Sorry သင်းနဲ့ထိတိုက်တွေ့ဆုံခဲ့ရမှာ Sorry ကိုတော်ပြီးတော့မအော်နိုင်ပဲတီးထုတ်ပေးသွားခဲ့ပါတယ်။ဒါကြောင့်ဒီနေ့မှာတော့စပိန်သင်းနဲ့ Sorry သင်းတို့ရှင်ပြိုင်ခဲ့ကြတဲ့ကမ္ဘာ့ဖလားပွဲစဉ်လေးကိုတင်ဆက်ပေးကြပါမယ်။စပိန်သင်းဘက်မှာပရိသတ်တွေသိပ်မြင်ကြည့်နေကြတယ်တောင်မှနှစ်ဖက်စလုံးကိုမမြင်ခဲ့ရပါမယ်။ရာမဲကတော့ပါဝင်လာခဲ့ပါတယ်။ဘယ်ကျမ်းမှာတော့ Alex Bena ကိုပဲအသုံးပြုလာခဲ့ပြီးတော့ကွင်းလယ်မှာဆိုရင်လည်း Fabian Ruiz အစား Dani Olmo နဲ့ပွဲထွက်လာခဲ့ပါတယ်။ Saudi ကလည်းသူတို့ရဲ့ဘောလုံးစင်တန်းမြင့်မားလာအောင်စူးစမ်းနေတဲ့နိုင်ငံတစ်ခုဖြစ်ပြီးတော့ Saudi League မှာဆိုရင်ထိပ်တန်းကစားသမားတွေကိုခေါ်ယူထားခဲ့ပါတယ်။ဒါအပြင်ပွဲဥထွက်တုန်းကလည်း Uruguay ကိုတည်ကစားထားနိုင်ခဲ့တာပါ။အကြောင်းစပိန်သင်းနဲ့ပွဲမှာတော့ Saudi လည်းတည်တမက်လောက်သာညွှန်လင်းလာခဲ့ပုံရပြီးတော့ 5-4-1 ပုံစံမျိုးနဲ့ခင်းကျင်းလာခဲ့ပါတယ်။ဒီပွဲမှာစပိန်သင်းရဲ့တိုက်စစ်ကကိဗာဒီနဲ့ပွဲတော့ငါလို့မဟုတ်တော့ဘဲနဲ့ပွဲစကတည်းကပုံစံကောင်းတွေပြနေနိုင်ခဲ့ပါတယ်။ပွဲစ10မိနစ်မှာတင်အိုယာဇာပဲဖြတ်ချိုးပေးတဲ့အလုံးကိုရာမဲကပိတ်သွင်းသွားခဲ့ပြီးတော့စပိန်သင်းနဲ့ဥဆောင်ကိုရရှိသွားခဲ့ပါတယ်။စောစီသွင်းကိုရရှိလိုက်တာကပိတ်ကစားခြင်းနေတဲ့ Saudi ကန်စစ်ကိုလုံးဝပြိုလဲသွားစေခဲ့တယ်လို့ပြောရမှာပါ။စပိန်သင်းကပဲတရဇက်ထိုးပေါက်နေရင်းနဲ့ပွဲစဉ်22မိနစ်လောက်မှာအိုယာဇာပဲကဒုတိယဂိုးကိုသွင်းယူပေးခဲ့ပါတယ်။ပထမပွဲမှာရုန်းကန်နေရတဲ့အိုယာဇာပဲကဒီပွဲမှာသွင်းကိုတွေနဲ့ပောက်ကွဲပြခဲ့ပြီးတော့23မိနစ်မှာပဲဒုတိယဂိုးကိုထပ်မံသွင်းယူခဲ့ပါတယ်။ပထမပိုင်းရဲ့လက်ချက်မိနစ်ဒီမှာသွင်းကိုတွေထပ်မမြင်ရတော့ဘူးဆိုပေမဲ့စပိန်သင်းကပဲစတိုက်ထိုးပေါက်နေခဲ့ပါတယ်။ဒုတိယပိုင်းအစမှာတင်နီးပြဒဲလာဖွန်ဒီကရာမဲအိုယာဇာပဲတို့ကိုနားပေးလာခဲ့ပါတယ်။ဒုတိယပိုင်းစပြီးတိတ်မကြခင်မှာပဲကူကူရေလာရဲ့ကန်ချက်ကနေစပိန်သင်းဖရိုတာဂိုးကိုရရှိခဲ့ပြီးတော့နောက်တန်းနဲ့ပြန်ထိရမှာအုံးကိုနေနဲ့ပဲတမတ်ခံရရပါတယ်။လက်ကျန်မိနစ်ဒီမှာတော့စပိန်ကစားချပြီးပွဲကိုထိန်းချုပ်ကစားသွားခဲ့ပါတယ်။လူဆောင်ဝင်ကစားသမား Ferran Torres တို့ကတော့အခွင့်အရေးတချို့ရရှိခဲ့တယ်ဆိုပေမဲ့အသုံးချနိုင်ခဲ့ခြင်းတော့မရှိပါဘူး။ Saudi အနေနဲ့ကလည်းစပိန်နောက်တန်းကိုထုတ်ပေါက်နိုင်ခဲ့ခြင်းမရှိဘဲနဲ့တပွဲလုံးဂိုးပေါက်ကန်ချက်3ချိန်ပဲရခဲ့ပါတယ်။အချင်းချင်းမှာ Ferran Torres ကပစမမြောက်ဂိုးကိုသွင်းယူခဲ့ပေမဲ့လူကျော်နေလို့ပဲဖျက်ခံလိုက်ရပါတယ်။နောက်ဆုံးမှာတော့ပွဲကလည်း၄ဂိုးမရှိနဲ့ပြီးဆုံးသွားခဲ့ပြီးတော့စပိန်သင်းကလည်းသူ့ကြောင့်ဖြစ်ခဲ့တဲ့အပေါင်ပစ္စည်းလေးတွေကိုပြန်ရှာပေးသွားခဲ့တယ်လို့ပဲပြောရမှာဖြစ်ပါတယ်။ဆုံးဖြတ်ကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။